ကျွန်တော်ခဏခဏပြောဦးပါတယ်အကွေဘုံဇုံမှုကြီးမင်းအောင်လိုင်းတို့အဖွဲ့တွေပေါ့ဗျာဘုံဇုံမှုကြီးမင်းအောင်လိုင်းတို့အဖွဲ့တွေကအကဲစစ်ရှုံးသွားခဲ့ပြီဆိုပါစို့စစ်ရှုံးသွားခဲ့လို့ရှိရင်ဘုံဇုံမှုကြီးမင်းအောင်လိုင်းကသူ့စိတ်ထဲမှာထင်မယ်ရဟရင်နဲ့ပြေးလို့ရမယ်သူထင်နေလိမ့်မယ်မထင်နဲ့မဖြစ်နိုင်ဘူးသူသားသမီးတွေလည်းရဟရင်နဲ့လင်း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 ဝင်တဲ့ခါတည်းဟိုလင်းခွန်းဆင်းပြီးချက်ချင်းဟိုဘန်ကောက်တို့ပြေးလို့ရပြီထင်ကြိုပြေးရင်တော့ပြေးပေါ့ဒီတိုင်းတော့ပြေးလို့မရအောင်ဆိုတော့ဒါဘာလို့တော့မဖြစ်မထင်ပါနဲ့တော့ဒီမှာရှိတဲ့ပိုင်ဆိုင်မှုတွေအကုန်လုံးအသိခံပါအကုန်လုံးသိမ်းခံပါပဲရှိသမျှအကုန်လုံးသိမ်းခံပါပြီးရင်မြန်မာနိုင်ငံပြန်လာလို့မရဘူးဖြစ်တော့မှာပဲအဲ့တော့ပြီးရင်စစ်ရှုံးပြီးထွက်ပြေးရတဲ့လူဆိုရင်လည်းတွင်ကြံခဲ့ပါပဲအဲ့တော့ဒါကကျွန်တော်အကဲဖြစ်လာခဲ့ပြောတာမဖြစ်ရင်တော့ဘာမှမဖြစ်ဘူးဖြစ်ရင်တော့အဲ့လောက်ထိဖြစ်သွားမှာတခါပြေးလို့မလွတ်တော့ဘူးဆိုရင်ခင်ဗျာအဲ့ဒီလူတွေအရှင်ထားမှာမဟုတ်ဘူးတစ်ဖက်ပွဲစီရမှာအရှင်ထားမှာမဟုတ်ဘူးဘုံမကြီးမင်းအောင်လာရောသူ့မိသားစုတွေရောအကုန်လုံးတယောက်မှအရှင်ထားမှာမဟုတ်ဘူးဘာလို့ဆိုတော့တစ်ဖက်ပွဲစီကအရှင်ထားရတော့တဲ့အထိငကိုတဲ့ရင်ကြီးတဲ့ပွဲစီမဟုတ်ဘူးရှင်းမှာအကုန်ရှင်းမှာသူကမျိုးဘုကောလဲဆွေခွန်နဲ့မျိုးခွန်ဆက်ရှင်းမဲ့တဘောကြီးပါဆိုတော့အဲ့ဒါမှသူတို့နောက်တစ်ချိန်သူတို့ပြန်ပြီးတော့မလုပ်အောင်ရှင်းပါဆိုတော့ရှုံးခဲ့ရင်ဘုံကြုံမှုကြီးမြောက်လာလို့ကိုယ်တိုင်ပင်လင်းခင်ဗျာမျိုးပြုတ်သွားနိုင်တယ်အခုဆိုရင်ကျွန်တော်တက်မြောက်ကသွားရင်ဒီလိုအမေရိကန်ကပြည်သူတွေတော့မှပါဖြစ်တယ်အားကြနေပင်လေဘူးလဲမကြခင်ပါတော့မယ်ထင်ပါတယ်နော်ထိကြိုင်လဲမကြခင်ပါတော့မယ်ထင်တယ်ပေါ့နော်ပင်လေဘူးထိကြိုင်အဲ့ဒါတွေအကုန်လုံးက KIA နဲ့PDF ဒီနဲ့ ABSD ရဲ့အဖွဲ့တွေနဲ့ပူပေါင်းအဖွဲ့တွေပေါ့ဗျာသူတို့ပူပေါင်းအဖွဲ့တွေကပင်လယ်ဘူးကိုလည်းတိုက်တယ်ထိကြိုင်ကိုလည်းတိုက်တယ်တပိတ်ချင်းကတော့ဒါသူတို့ရပြီပေါ့ဗျာရပြီဒါပေမဲ့ဟိုနည်းနည်းလေးအကျဉ်းချံရှင်းရသေးတယ်ဆိုတဲ့သဘောမျိုးသူတို့ဘက်ကထုတ်ပြန်ထားတယ်ဆိုတော့တပိတ်ချင်းကတော့သူတို့ကားလေးတဝီဝီနဲ့တော့သွားနေကြပြီသူတို့မန္တလေး PDF တို့ဘာလို့ညာတို့ကသူတို့ကားလေးတဝီဝီနဲ့တော့သွားလာနေကြပြီသွားလာနေကြပြီဆိုတော့တပိတ်ချင်းကအဲ့လိုဖြစ်သွားပြီပေါ့နော်ထိကြိုင်ရင်လည်းတိတ်မကြခင်မှာဒီတိုင်းဆိုရင်တော့ထိကြိုင်လည်းပါသွားနိုင်ရရှိတယ်အခုပင်လယ်ဘူးလည်းတိုက်ပွဲတွေကြီးကြီးဖြစ်တယ်ဟိုကောင်တွေကမြို့သိမ်းကျင်နေရအောင်သိမ်းကျင်နေတယ်ဒါပေမဲ့မြို့ကခုထိတော့မရသေးဘူးသို့တော်လည်းမရသေးဘူးဆိုပေမဲ့မြို့သိမ်းဖို့အထိသူတို့ရီမန်းချက်ကခိုင်မာလာပြီဆိုကြရဲသူတို့ဘက်ကနိုင်ဖို့များသွားပြီဆိုတဲ့သဘောမျိုးပြတာပေါ့နော်ဆိုတော့ပင်လေဘူးလည်းမကြခင်ပါမဲ့သဘောရှိတယ်ထိကြိုင်လည်းပါမဲ့သဘောရှိတယ်နော်အဲ့တော့ဘာပဲပြောပါဟိုတမျိုးကြီးတမျိုးတော့ဒီလိုပဲဆုံးရှုံးနေခြင်းမဲ့သဘောရှိတယ်ဘာလို့ဆိုတော့တက်မတော်ရဲ့လက်ရှိလုပ်နေတဲ့ပုံစံမျိုးကမြို့တမျိုးကြီးမျိုးဆုံးရှုံးမဲ့နေထားမှာပဲတွတ်တွေ့ရတယ်ပေါ့နော်ဆိုတော့နောက်တစ်ခုကတက်မတော်အနေနဲ့ကတချို့ကိစ္စတွေမှာဟိုတက်မတော်အနေနဲ့ကတချို့ကိစ္စတွေမှာတော်တော်လေးကျွန်တော်တို့အားအသက်လောက်အောင်ကိုပဲတက်မတော်ရဲ့တက်မတော်ဆိုတာတက်မတော်ရဲ့ထိပိုင်ကောင်းဆောင်တွေဆုံးဖြတ်ချက်တွေကတချို့ဆုံးဖြတ်ချက်တွေကကျွန်တော်တို့တဟိုတော်တော်လေးတာမန်ချိန်ခံပြည်သူတွေအားအသက်လောက်အောင်ကိုပဲဟိုအစ်ဆက်နေလို့တော့တွေ့ရတယ်အစ်ဆက်နေသူတို့ဘာအထိဘယ်အထိယူရည်ဘာအထိစောင့်နေလဲဆိုတာသူတို့ဘာမှကိုမလွတ်နေတော့လားဆိုတာကျွန်တော်တို့လည်းမသိဘူးမသိနိုင်ဘူးဖြစ်သွားတယ်ဘာလို့ဆိုတော့မသိခင်နေသိညာသွားတယ်ဆိုတော့အရင်အစ်ဆက်လုံးအစ်ဆက်လုံးနေတယ်သူတို့ရဲ့တုံ့ပြန်မှုတွေလှုပ်ရှားမှုတွေအမိတ်ညွန်ကြားချက်တွေစသဖြင့်ဒါလေကျွန်တော်ရှင်းရှင်းလင်းလင်းမသိရတော့တဲ့အခါမှာဒီတက်မတော်ထိပိုင်ကောင်းဆောင်တွေကကို့တက်ခဲ့ကို့တက်ကိုကိုပေးတဲ့အမိန်နေသို့မဟုတ်ဒီလှုပ်ရှားခိုင်းတဲ့ကိစ္စတွေကတော်တော်အဟန်းသိနေကြခေါင်းတယ်ပေါ့ဟိုတကယ်တမ်းကျွန်တော်နားလည်ထားတာကတော့စစ်ပွဲတွေမှာစစ်ပွဲတွေကရှင်းပြောရတော့တကယ်စစ်ပွဲအဆင်ပြောက်သွားပြီဆိုရင်နိုင်ဖို့ကရည်ကြီးတာကြဟိုစစ်ပွဲမှာရှုံးသွားတဲ့လူကရှုံးသွားတဲ့လူကရှင်းရှင်းပြောရတော့ဘာစကားမှပြောပိုင်မှာမရှိတော့နိုင်တဲ့သူကသာလေစကားပြောလို့ရတယ်နိုင်တဲ့သူကသာလေသူကစကားပြောပြီးတော့ तू သူ့အနိုင်ကိုသူခိုင်မာနဲ့သူနည်းမျိုးဘလို့တိဆောက်မှုဆိုတော့လောက်ရတာရှုံးသွားရင်ဘာသာမှပြောလို့မရတော့ဘူးအဲ့တော့ရှုံးသွားရင်ကို့မိသားစုပိုင်ဆိုင်မှုတွေလည်း0ဖြစ်မှာကျွန်တော်ခဏခဏပြောဥပါတယ်အကွေဘုံကြုံမှုကြီးမင်းအောင်လိုင်းတို့အဖွဲ့တွေပေါ့ဗျာဘုံကြုံမှုကြီးမင်းအောင်လိုင်းတို့အဖွဲ့တွေကအကဲစစ်ရှုံးသွားခဲ့ပြီဆိုပါစို့စစ်ရှုံးသွားခဲ့လို့ရှိရင်ဘုံကြုံမှုကြီးမင်းအောင်လိုင်းကသူ့စိတ်ထဲမှာထင်မယ်ရဟရင်နဲ့ပြေးလို့ရမယ်သူထင်နေလိမ့်မယ်မထင်နဲ့မဖြစ်နိုင်ဘူးသူသားသမီးတွေလည်းရဟရင်နဲ့လင်းဝင်တဲ့တခါတည်းဟိုလင်းခွန်းဆင်းပြီးချက်ချင်းဟိုဘန်ကောက်တို့ပြေးလို့ရပြီထင်ကြိုပြေးရင်တော့ပြေးပေါ့ဒီတိုင်းတော့ပြေးလို့မရအောင်ဆိုတော့ဒါလည်းတော့မထင်ပါနဲ့တော့ဒီမှာရှိတဲ့ပိုင်ဆိုင်မှုတွေအကုန်လုံးအသိခံပါပဲအကုန်လုံးသိခံပါပဲရှိသမျှအကုန်လုံးသိခံပါပြီးရင်မြန်မာနိုင်ငံပြန်လာလို့မရဘူးဖြစ်တော့မှာပဲအဲ့တော့ပြီးရင်စစ်ရှုံးပြီးထွက်ပြေးရတဲ့လူဆိုရင်လည်းတွင်ကြံခဲ့ပါပဲအဲ့တော့ဒါကကျွန်တော်အကဲဖြစ်လာခဲ့ပြောတာမဖြစ်ရင်တော့ဘာမှမဖြစ်ဘူးဖြစ်ရင်တော့အဲ့လောက်ထိဖြစ်သွားမှာတခါပြေးလို့မလွတ်တော့ဘူးဆိုရင်ခင်ဗျာအဲ့ဒီလူတွေအရှင်ထားမှာမဟုတ်ဘူးတစ်ဖက်ပွဲစီရမှာအရှင်ထားမှာမဟုတ်ဘူးဘုံကြုံကြီးမင်းအောင်လိုင်းရောသူ့မိသားစုတွေရောအကုန်လုံးတယောက်မှအရှင်ထားမှာမဟုတ်ဘူးဘာလို့ဆိုတော့တစ်ဖက်ပွဲစီကအရှင်ထားရတော့တဲ့အထိငကိုတဲ့ရင်ကြီးတဲ့ပွဲစီမဟုတ်ဘူးရှင်းမှာအကုန်ရှင်းမှာသူကမျိုးဘုကောလဲဆွေခွန်နဲ့မျိုးခွန်နဲ့ရှင်းမဲ့တဘောရှိတယ်။ဘာလို့ဆိုတော့အဲ့ဒါမှသူတော့နောက်တစ်ချိန်သူတို့ပြန်ပြီးတော့မလုပ်အောင်ရှင်းမှာ။ဆိုတော့ရှုံးခဲ့ရင်ဘုံကြုံမှုကြီးမြောက်လာလို့ကိုယ်တိုင်ပင်လင်းခင်ဗျာမျိုးပြုတ်သွားနိုင်တယ်။အဲ့ဒါတော့ဒီဖြစ်သွားနိုင်တယ်။အဲ့ဒါအုံမှသူတို့ကစိတ်အေးလေနေနိုင်သေးတယ်ဆိုတာကသူတို့ရဲ့စိတ်အေးလေနေနိုင်မှုပဲ။ကျွန်တော်လည်းမပြောတတ်ဘူး။ဒါတော့ကျွန်တော်မပြောတော့ဘူး။အခုတပိတ်ချင်းထိချိုက်သွားမယ်ပါမယ်တဘောရှိတယ်။ဒီတိုင်းဆိုပါအောင်ပါပဲ။ဆိုတော့ဒီတပိတ်ချင်းပါပြီပေါ့ထိချိုက်ပင်လေဘူးပါမယ်တဘောရှိတယ်။ဆိုတော့ပြန်ကြည့်မယ်ဆိုမြန်မာပြည်ရဲ့အထက်ပိုင်းပေါ့ဗျာ။ခင်ဗျားတို့ပြန်ကြည့်မယ်ဆိုရင်ဒီမန္တလေးရဲ့အထက်ပိုင်းတပိုင်းလုံးကိုစကိုင်းမန္တလေးလိုကျွန်တော်တရုတ်ပြည်ရဲ့ရှမ်းမြောက်ပေါ့ဗျာဒ
ီရှမ်းမြောက်နဲ့တရုတ်ပြည်နယ်စပ်ကနေပြီးတော့ကျွန်တော်တို့ပိုက်လိုင်းစီမံကိန်းတချမ်းစောင့်ထားရှိတယ်ဒီလိုစောင့်ဆောင်လေးဒီလိုလေးစောင့်ထားတယ်ပေါ့နော်စောင့်ထားတဲ့တချမ်းရဲ့အပေါ်လုံးတချမ်းလုံးကိုသူကရှိသမျှနေရာတွေအကုန်လုံးပတ်ပြီးသိမ်းနေရဆိုကြတဲ့ရီမန်းချက်ကတောင်မြန်မာမြောက်မြန်မာကိုနှစ်ပိုင်းခွဲဖို့ကြိုးစားနေလေဆိုတဲ့ဒလားဆိုတဲ့မိကုန်းနေရာပို့ပြီးကျေလောင်လာတယ်ပို့ပြီးစဉ်းစားရဖြစ်လာတယ်ဒါလည်းစဉ်းစားရဖြစ်လာတယ်ပေါ့နော်ဆိုတော့အဲ့ဒီအခြေအနေရောက်တဲ့အထိတောင်တက်ကတုတ်ပြန်မှုကနည်းနည်းအားအားစရာကောင်းတယ်ဘလို့အားစရာကောင်းလဲဆိုတော့ခင်ဗျားတို့ကျွန်တော်ပို့ဝင်နေပြပြမယ်နော်ဒါ TNL ကဟို TNL ကချိန်ညာချက်နေဆောင် TNL ကသူက live စီးယုံတာပေါ့ဗျာဟိုစီးယုံတာပေါ့စီးယုံနေ TNL စီးယုံနေစကားလေးရှိတယ်အဲ့စကားကြောင့်ကျွန်တော်ကအားအားစရာကောင်းတယ်ဆိုတာကိုပြောပြနေတာပေါ့ TNL ကတာဖုံးကျော်ကနော် TNL ရဲ့သူတို့ရဲ့အတွင်းမှုပေါ့ဗျာတာဖုံးကျော်ကဘာပြောလဲဆိုတော့2025ပေါ့2025ရောက်ဖို့လည်းသိမ့်မလို့တော့လေခင်ဗျားတို့ဒီအတိုင်းကူပဲ၈လပဲ9 10 11 12 4လပဲလို့တော့2025မှာတဲ့အရသာပါဝင်တဲ့ဂျာကာလာအစိုးရပြောင်းကြိုးစားမယ်တဲ့သူကအဲ့လိုပြောတယ်သူရဲ့အပြည့်အစုံကတော့ဗျာလက်တလောကာလာအတွက်အုပ်ချုပ်ရေးလုပ်ငန်းတွေကိုတဲ့ TNL ကတာဝန်ဆောင်ရွက်သွားမှာဖြစ်တယ်တဲ့ဒါမှမဟုတ်လာမယ့်2025ခုနှစ်ဂျာကာလာတော်လှန်ရေးအစိုးရတဲ့အဲ TNL နဲ့အရသာပူးပေါင်းပြီးတော့အုပ်ချုပ်ရေးလုပ်ငန်းတွေကိုတဲ့ပူးတဲ့စီမံအုပ်ချုပ်တဲ့အစိုးရပေါ်ပေါက်နိုင်ဖို့ကြိုးပမ်းသွားမှာလို့ကြိုးပမ်းသွားမှာဖြစ်တယ်ဆိုပြီးတော့တာဖုံးကျော်ကပြောတာအဲ့လိုပြောတယ်အဲ့လိုပြောဖို့တော့တာဖုံးကျော်ကဘာလို့ဒါလဲဆိုတော့ဩဂုတ်လ15ရက်ကနေပြီးတော့18ရက်အထိ4ရက်ကြာကြောင်မဲမိုးကုတ်မိုးမိတ်ဆိုတော့မြို့သုံးမြို့ကိုသူကသူ့ရဲ့အဖွဲ့တွေနဲ့သူကကြကြရနာကားတွေကားတိုင်းကြီးနဲ့သူသွားတယ်သွားပြီးလိုက်ပြီးမျိုးတွေကလူလိုက်တွေ့စကားကြီးပြောတယ်တာဖုံးကျော်ကားတိုင်းကြီးနဲ့သွားတယ်ဘာညာပေါ့ကဲစစ်တပ်ကသာတကယ်တမ်းသာစစ်တပ်ကမညာမတာလုပ်ချင်နေဆိုရင်အဲတာဖုံးကျော်သွားတဲ့ကားတိုင်းကိုဒရုန်းနဲ့စောင့်ကြည့်ပြီးတော့ကင်းထောက်ပြီးတော့အဲ့ကောင်သွားမဲ့နေကိုနေတိုင်းပြအဲ့အဲ့မျိုးတွေမှာဒီကောင်တွေလာဒီလိုလာလောက်တဲ့တွေဆိုတာသိရင်အဲ့ဒီမျိုးတွေမှာနေစဉ်ဒရုန်းတွေပြန်ဝဲပြီးတော့ကောင်းကင်မှာအမြင့်ပေါ့ဗျပေ1000ကျော်လောက်တွေကပြန်ဝဲပြီးတော့အပေါ်နဲ့ချိုးလိုက်လေချိုးနေပြီးinformation ရပြီဆိုတော့အဲ့ရှိတဲ့နေရာကိုနှမ်းပြီးတော့လက်နေကြီးနဲ့ပစ်လိုက်ရုံပဲလေ။နောက်စူးစိုက် drone တွေပစ်လိုက်ရုံပဲလေအစိုးရအနေနဲ့။သုံးလို့ရတာပဲ။ဒါပေမဲ့တာဖုံးကျော်ကိုကက်ထားဖို့တာဖုံးကျော်ရှင်းပလိုက်ပြီဆိုပါစို့။ရှင်းပလိုက်လို့ဆိုရင်ခင်ဗျားအဲ့မှာတာဖုံးကျော်ရှင်းမယ်ဆိုရင်ကျန်တဲ့ကောင်တွေကလည်းအဲ့လိုမျိုးပတ်ပြီးမသွားရတော့ပဲခေါ့မ။ပြောချင်တာအဲ့လိုလန့်အောင်လုံမလားဆိုတော့တက်ကအဲ့လိုမလုပ်ဘူး။ဒါမှမလုပ်ဘူး။ဒါမှမလုပ်ရှင်းရချင်းတက်ကတိုင်းသားလက်နက်ကင်ဆိုတဲ့ဒီ TNL လေးတို့ဘာလို့ညာတို့ရဲ့ခေါင်းဆောင်တွေကိုလက်ဖျားလေးနဲ့တော့တူဖို့မစင်စားဘူးဆိုကြတဲ့ကတက်ဟာအစကတည်းကရှင်းပြောရင်တော့စကလေးကသူတိတ်တိုက်ချင်းတဲ့ပုံမပေါ်ဘူးတိုက်ချင်းတဲ့ပုံမပေါ်ဘူးအဲ့တော့တက်ဟာရှင်းပြောရင်လက်လွတ်စပယ်ပြီးဆိုလည်းမလုပ်ဘူးလို့ကျွန်တော်မြင်တယ်ခင်ဗျာဒါပေမဲ့ဗိုလ်ချုပ်မှုကြီးမဲအောင်လည်းနဲ့သူ့ရဲ့ဗိုလ်ချုပ်တွေကိုတော့ဟိုကောင်တွေကရောက်ရနေရတဲ့စနိုက်ပါတွေပြစ်ဖို့ရဆိုပြစ်မယ်ကောင်ပြစ်မယ်ကောင်လေးပြစ်မှာဗိုလ်ချုပ်မှုကြီးမဲအောင်လည်းနဲ့သူ့ရဲ့ဗိုလ်ချုပ်တွေအကုန်လုံးကိုတော့ဟိုကောင်တွေကရရင်စနိုက်ပါတွေပြစ်မှာပြစ်မှာဟိုစောင့်ရရင်ပြစ်မှာအဲဒါပေမဲ့ဒီဘက်ကတက်ကြတော့ဟိုဘက်ချမ်းကိုအဲ့လိုမလုပ်ဘူးဒီကောင်တွေသွားနေတဲ့ကားတန်းတွေရှိတယ်ဗျာကားတန်းတွေအများကြီးဒီလိုပဲသွားနေတယ်ဟိုတော့တဲ့သွားတာမဟုတ်တော့ဘူးကားလမ်းမကြီးတွေသွားနေတာကျွန်တော်တစ်ခေါက်တော့ပြောဥပါရဲဟိုဟိုစတက်ကတောတဲ့ပြန်ထွက်သွားပြီးတော့တဘုံကတောတဲ့ဟိုတဘုံကကားလမ်းမှာပေါ်တက်မောင်းပြီးတက်ကတဘုံလိုမျိုးတောတဲ့ပြန်ပတ်ပြေးနေရတဲ့ဘောရောက်နေလို့ဆိုတာကျွန်တော်ဟိုအရင်တော့တစ်ဆယ်တစ်ဆက်ကိုစတော့ပြောဘူးလေအဲ့တဘုံအဲ့လိုပဲသူတို့ကားလမ်းမှာကြီးပေါ်နေသူတို့ကကားတွေနဲ့မောင်းပြီးသွားနေတာအဲ့ဒါတွေအကုန်လုံးကတက်ကကင်းထောက်နိုင်တဲ့အစွမ်းစမရှိတော့တာလားထောက်လန်းကျိုးတင်းထောက်လန်းသနည်းရောက်ပြီးမလုပ်နိုင်တော့တာလားဘာလားညာလားဆိုတော့မိကုန်းအများကြီးရှိလာတယ်ဆိုတော့ဟုတ်ပြီရှိတယ်ဆိုရင်အဲ့ဒီတားဖုံးကျော်တို့ကဒီလိုသွားလာနေတာကိုတည်တည်ချင်းနဲ့တားမြစ်မှုမလုပ်ဘူးပြစ်ပြီးတော့ပြစ်ခတ်ပလိုက်တာမျိုးပြစ်ခတ်ပလိုက်တာမျိုးမလုပ်ဘူးဗျာပြောရင်တော့လေချောင်းပြစ်ခတ်မှုလုပ်တာမျိုးအာဒီ drone နဲ့ပြစ်တာမျိုးလက်နက်ကြီးနဲ့ပြစ်ပလိုက်တာမျိုးကင်းကြိုထောက်ပြီးတော့ဗျာဒါကတော့ကျွန်တော်ဒီလောက်ဆိုရင်တချို့ကပောက်ပါတယ်ဗျာခင်ဗျာရှင်းရှင်းလေးပါတကယ်လို့ချင်းတက်ဆိုတော့နိုင်ငံတော်ဆင့်လေနိုင်ငံတော်ဆင့်တက်မလို့ကြီးလေခင်ဗျာကင်းထောက် drone ကြီးကောင်းငယ်ပေ1000ကျော်လောက်ကနေပြီးတော့ပြန်ပြီးတော့ကင်းထောက် drone အကြီးစားကြီးတွေပတ်ပြန်ပြီးတော့ခင်ဗျာနေ့စဉ်အဲ့ဒီသူတို့တဘုံတွေတိတ်ထားပါတယ်ဆိုရင်မျိုးတွေအကုန်လုံးကိုတမျိုး drone တစ်စင်းပဲနေ့စဉ်ပတ်ပြန်နေ့စဉ်ကင်းထောက်နေ့စဉ်ကင်းထောက်နေအဲ့ဒီမှာလှုပ်ရှားမှုတွေကိုမြင်နေရမှာအဲ့အချက်တွေကိုစုစုပြီးတော့ခိုင်မာတဲ့အချက်တွေရပြီဆိုရင်တာဖုံးကျော်ဘယ်လန့်ကားနဲ့သွားတယ်။ဒါပေတော့အဲဟိုဟာဗလဲဒီကိုကန့်အောက်စုလေကိုကန့်ခေါင်းဆောင်တွေဘယ်လန့်နဲ့ကားနဲ့အောက်စုနဲ့ဘယ်လိုရွှေ့လိရှိတယ်။အဲ့တော့အချိန်နဲ့ကင်းတက်ခင်းထောက်လို့ရပြီဆိုရင်မလို့ဦးလေအဲ့ဒီကောင်နဲ့ကားနဲ့မောင်းနေလို့အုံနဲ့ဘယ်နဲ့လာကြလာမှမသိတာကြီးကိုယ်ရသွားပြီတေဝါကြီးပေါ့ဗျာ။ကဲဒါမျိုးဖြစ်လို့ရတာ။ရတာပဲ။ဒါပေမဲ့တက်အရာမျိုးမလုပ်ဘူး။အဲ့လိုလုပ်ရင်တက်မဟုတ်ဘူး။ဟဲ့အဲ့လိုဖြစ်နေတယ်။တက်ကမလုပ်ဘူး။ဆိုတော့တက်ဟာလုံးဝလှုပ်ချင်စိတ်မရှိဘူးဆိုတဲ့အိမ်ပဲတက်အောင်။ဆိုတော့တက်ဟာရှင်းပြောရင်တော့တက်ကဘာဖြစ်နေလဲဆိုတော့ကျွန်တော်တို့ကဟိုဘာနဲ့သွားတူနေလဲဆိုတော့တမတော်ရဲ့ထိပ်ပိုင်းကောင်းဆောင်တွေကရဟန္တာစိတ်ဝင်ပြီးတော့ဒီတဘုံကောင်းဆောင်တွေကျတော့စက်သားစိတ်ဝင်လာတယ်အဲ့လိုဖြစ်နေအဲ့လိုဖြစ်နေနော်ဟိုစစ်သူကြီးစိတ်ကိုတဘုံကောင်းဆောင်တွေဝင်နေပြီးတော့တပ်ပကခေါင်းဆောင်တွေကျတော့သူကရဟန္တာစိတ်ဝင်နေတယ်နော်တခါကျွန်တော်တို့ရှင်မှာဖြစ်နေတဲ့ခင်းချင်းကလေတကယ်ကမောက်ကမကြီးပဲကြီးစရာကောင်းတယ်တကယ်ကမောက်ကမအခုဖြစ်နေတဲ့ခင်းချင်းကြီးကိုခင်ဗျားမျိုးလုံးတွေမှာပို့ဝင်လဲပြောရင်တပ်ခေါင်းဆောင်တွေကဖျားတရားတအားလုပ်တယ်တပ်ခေါင်းဆောင်ဖျားတရားတအားလုပ်တယ်ဒါပေမဲ့ဟိုကြီးရဟန်းတန်ကလေးကတော့တဏှာကြီးကြီးကားရင်ပြီးတော့မှနေမြူကာွယ်နေရတယ်။ဟုတ်ကဲ့။အဲ့တော့တဘုံတွေကကြတော့ဘသူ့မှာမညာတာမထောက်တာအကုန်လုံးဘိုးချုပ်မကောက်ဘာကောင်းဖြစ်ဖြစ်မင်းဘယ်ကောက်ဖြစ်ဖြစ်အကုန်လုံးဖမ်းပြီးထောင်ထဲထည့်မယ်တတ်မယ်ဖြတ်မယ်သိမယ်ကျွန်တော်မျိုးတွေကုန်သိမယ်ဆိုလုပ်နေ။အဲ့တော့
ဘာဘာဘာတွေလဲတော့ကျွန်တော်နားမလဲဘူးကျွန်တော်ပြည်သူတွေကတော့ရင်းနေပူးနေပြီအဲကျွန်တော်အဲ့လိုအဲ့လိုဆိုအဲ့ကျွန်တော်ဘာတွေမှနားမလဲတော့တဲ့အနေထားခင်ချင်းကိုရောက်သွားတယ်ရောက်နေဒါဒါလက်ရှိခင်ချင်းဆိုတော့ကျွန်တော်လည်းဟိုနားတော့မလဲပါဘူးတတ်မတော်ခေါင်းဆောင်နေနေနေတို့မှလည်းအစီအမံရှိလိမ့်မယ်ထင်ပါတယ်အစီအစဉ်အစီအမံရှိလို့တို့ဒီလိုမျိုးအေးအေးဆေးဆေးဖျားသွားကြောက်တဲ့အေးဆေးနေနေလို့ကျွန်တော်ထင်ပါတယ်နော်အဲ့လိုပဲကျွန်တော်ထင်ပါတယ်ဒါတို့မှအစီအစဉ်ရှိလို့ဖျားသွားကြောက်တဲ့နေနေလို့ဗျာစီစဉ်မရှိရင်တော့လည်းတို့ဘယ်နေနိုင်မလို့ဗျာနော်စီစဉ်မရှိရင်လည်းထုတ်တယ်ပြင်ပြမှာပေါ့ဗျာဒါနှစ်မျိုးပဲရှိရပဲအဲ့တော့တို့မှစီစဉ်ရှိတယ်လို့ကောက်ချက်ချပါဘို့သို့တော်လည်းဂျားမှာတော့ညက်ပြီးဒုက္ခရောက်တဲ့ပြည်သူတွေကမနေပါဘူးတော်တော်လေးဒုက္ခရောက်တယ်တပုံတွေရဲ့အောက်အုပ်စုအောက်မှာရောက်နေတဲ့မြို့ကန်တွေတော့စိတ်ညစ်ရတာပုံမှန်ရခိုင်ပြည်နယ်ဆိုရင်ဟိုပုံနှချွန်းနဲ့မြောက်ဦးနယ်ကိုကားသွားဖို့ကားလက်မှတ်ခါအရင်တော့ပုံနှချွန်းမြောက်ဦးပေါ်မှာကားက9000ရှိတာ9000တောင်းတယ်ဘသူတွေပြောလို့ဆိုအဲ့ရခိုင်တွေကပဲတို့ချင်းချင်းပတ်တောင်းနေတာဆိုတော့အဲ့တော့ရခိုင်တိုင်းသားတွေကအေးအိုးဒေါ်တွေကန်နည်းနည်းလေးအတန်ထွက်လာပြီနည်းနည်းလေးပြောချင်လာပြီစီဝဲကြီးနဲ့စီမရှိဘူးအစားတောက်အပြည့်ဝမရှိဘူးအဲ့တော့မြို့တွေလေမြို့တွေမင်းတို့ရရရတယ်ပြောရေးဗမာလည်းမင်းတို့မြို့တွေသာရတယ်ပြောတာငါတို့ကကြတော့မင်းတို့မြို့တွေကိုအုပ်ချုပ်တယ်မင်းတို့ရတယ်လည်းပြောသေးတယ်ငါတို့ကအခုစားတောက်ကုန်လည်းကောင်းကောင်းမရဘူးစေဝါလည်းကောင်းကောင်းမရဘူးမင်းအခုဟိုနားဒီနားသွားမယ်ဆိုရင်တော့မင်းတို့ကစီလည်းလုံးလောက်မရှိတော့ပါဘူးပြီးတော့ကားလိုင်းကားတွေကြတော့လည်းဈေးတွေမကြည့်မဆိုင်တင်တောက်တယ်မင်းတို့ကငါတို့ကိုစောက်ချော်တာဟုတ်ရဲ့လားဆိုတဲ့မိကွန်းတွေရခိုင်မှာလည်းဖြစ်နေတယ်အဲ့တော့တချို့ရခိုင်တိုင်းသားတွေရန်ကုန်ပြေးလာတယ်ဆိုရခိုင်တိုင်းသားတွေခင်ဗျားတို့အနေနဲ့အေးအေးတကယ်ထောက်ခံတာမှန်တယ်ဆိုရင်ခင်ဗျားတို့ပြန်သွားဖို့တင်တယ်ရခိုင်ပြည်ပြန်သွားနေရမှာဘာဖြစ်လို့ခင်ဗျားတို့ပြေးလာမှာလို့ခင်ဗျားတို့ရဲ့အေးထွန်းမြနယ်အုပ်ချုပ်နေပြီပဲရခိုင်ပြည်နယ်မှာရှိတဲ့မြို့တွေမြို့ဆက်ဟိုမြို့ဟိုပါ18မြို့မှာ3မြို့ပဲဟိုကျန်တော့တယ်14မြို့ကခင်ဗျားတို့ရထားပြီပဲဘာခိစပြန်နေကြပေါ့ရခိုင်ပြည်နယ်တို့ဘာလို့ဆိုရန်ကုန်မှာမြေလေးပါတယ်ဗျာပြန်နေပြည်တော်မှာမြေလေးတယ်ပြန်အေရဝတီမှာမြေလေးတယ်ပြန်မန္တလေးမှာမြေလေးတယ်ပြန်ဟုတ်တယ်မလားပြန်ကြပေါ့ပြန်ပြီးအမထောက်ခံတယ်ဆိုပြသကြသွားနေကြပေါ့အဲ့လိုကြတော့လည်းမနေကြဘူးဒါပေမဲ့ပြီးမှလာနေတယ်ပြီးရင်အေးကောင်းကောင်းပဲထိုင်ပြောတယ်ဆိုတော့ကျွန်တော်တို့လည်းဘာပြောမှမသိဘူးနော်ဘာပြောမှမသိတော့ဘူးဆိုတော့အဲ့လိုကြီးအခုတိုင်းပြည်ကမောက်ကမဆိုအဲ့ဒါပေါ့လားအခု TNLA ရဲ့နေမြေထဲမှာ TNLA ပလောင်အုပ်စုတချို့ပတ်စံရှိတဲ့ပလောင်တွေကပြီးမှလာပြေးနေတယ်ဒါပေမဲ့ TNLA လောက်တာမှန်တယ်ပဲပြောတယ်အဲ့ TNLA ကမှညာနေဆိုတော့မနေဘူးဟောမိုးကုတ်မှာရှိတဲ့တထေးတွေပြီးမှလာပြေးနေတယ် TNLA လောက်မှနေဆိုမနေနိုင်ဘူးတဲ့လာရှိုးကတထေးတွေပြီးမှလာနေတယ်ပြီးတော့ TNLA MND အုပ်ချုပ်မှာနေဆိုမနေနိုင်ဘူးတဲ့ပြောတော့စစ်တပ်မကောင်းဘူးပဲထိုင်ပြောတယ်ဆိုကျွန်တော်လည်းနားမလဲတော့ဒီတိုင်းပြည်ကအကုန်ရှုပ်ချက်ခတ်နေတာဆိုတော့အကုန်လုံးကဟိုမယိုးသားကြတော့ဘူးဗျာဒါပဲပြောချင်တာမယိုးသားကြတော့ဘူးရှိမယ်ကိုနေအနေစားချောင်ဖို့အတွက်ကိုပြောချင်တာကိုလျှောက်ပြောလှုပ်ချင်တာလျှောက်လှုပ်တာသလိုနေအဆင်ပြေသလိုချတဲ့ပုံစံဖြစ်သွားတယ်အဲ့လိုနော်ဆိုတော့အခုတာဖုံးကျော်တို့ကအခုရသားအစိုးရဖြစ်ဖို့တော့သူစူးစမ်းတယ်ပဲဘာညာပြောတယ်ဖြစ်လေဖြစ်ပေါ့ဗျာကျွန်တော်လည်းမတတ်နိုင်ဘူးလေဗောနော်ကျွန်တော်ကနိုင်ငံအုပ်ချုပ်သူမဟုတ်ဘူးလေကျွန်တော်နိုင်ငံအုပ်ချုပ်သူမဟုတ်ဘူးအုပ်ချုပ်သူမဟုတ်တဲ့ကျွန်တော်ပြည်သူလူထုကိုကျွန်တော်ဘာမှမပြောနိုင်ဘူးခင်ဗျားတို့ပြည်သူလူကိုကျွန်တော်ဘာမှအမှမခံပေးနိုင်ဘူးဘုံချုပ်ကြီးမရောက်ရင်တော့ခင်ဗျားတို့အမှမခံတာကျွန်တော်ဘာကိစ္စအမှမခံပေးနိုင်မှာတော့ဟုတ်လားရှင်းရှင်းလေးကိုအဲ့တော့ကျွန်တော်ဘာမှလုပ်ပြီးလို့မရဘူး TNL 2025ကိုသူကအရသာအစိုးရဘာဖြစ်အောင်လုပ်ပဲပါညာဆိုတာတွေကပြောတာတွေကလည်းဒါတို့အပြောတွေပဲကျွန်တော်တို့ကနားပဲထောင်မှတ်ပဲထားရတယ်ခင်ဗျားတို့ပြည်သူပြန်ပြောရမယ်ပြီးတော့ဒါတွေကိုလို့ရည်မှန်းချက်ကတို့ရည်မှန်းချက်ကရှင်းရှင်းလေးပဲဒီတို့ရထားတဲ့နေမြန်မာသမီးကိုတော့ရှင်းရှင်းပြောရရင်တော့တို့အပိုင်းယူထားမှာချေကုန်ထားမှာပြန်မဆုတ်ပြီးဘူးဒါပေမဲ့မဆုတ်ပြီးဘူးစစ်တပ်ကပြန်တိုက်လာရင်တော့တို့တိုက်ကြမယ်ဒါပဲမတိုက်ရင်တော့တို့ရပြီပေါ့ဒီလိုပဲဆိုတော့စစ်တပ်ကကောဘာအတွက်တိုက်မှာလဲစစ်တပ်ကဘာအတွက်တိုက်မှာလဲဘသူတွေတိုက်မှာလဲအိမ်မေကုန်းတွေတက်မှာလဲရှိလာပြီပြီးတော့ရှုပ်ချက်ခတ်နေပြီပေါ့ပြောရရင်တော့ဆိုတော့ဟိုတိုင်းပြည်ဟာနေမြေတွေဟာတိုင်းပြည်နေမြေတွေကဒီလိုမျိုးကိုတိုက်ပြီးတော့ယူလို့ရာကြီးဆိုရင်ကျွန်တော်လည်းစစ်တပ်ထောင်ပြီးတော့ကျွန်တော်ဒေသတခုအပိုင်တိုက်ယူပြစ်မှာပေါ့ဗျာအဲ့လိုယူပြီးကျွန်တော်ရာကြီးဆိုရင်ကျွန်တော်လည်းယူပြီးတော့2000ဖွဲ့စည်းပုံတွေမှာကျွန်တော်ပြန်လာနေမှာပေါ့အဲ့ဒါဆိုကျွန်တော်ဒေသမှာကျွန်တော်ဘယင်ပဲပေါ့ကျွန်တော်နေလို့ရတာပေါ့ဒါပေမဲ့အဲ့ဒါလူသူလူငါမင်းနဲ့လူမိုက်လူရန်ငါဇက်ကိုပဲတွန်းတာဖြစ်နေမှာစစ်ဘယင်ငယ်တွေပဲဟိုမွေးဖွားပေးတာဖြစ်နေလိမ့်မယ်အဲ့ဒါမဟုတ်ဘူးဆိုတာကိုတော့အခြေခံပြည်သူလူထုကနားလေဘောပေါ့လို့ရတယ်ခင်ဗျားခင်ဗျားဘာတိုင်းရင်သားဖြစ်ဖြစ်ခဲတော့သဘောကိုသိနေတာကကိုတိုင်းရင်သားကနေပြီးတော့ကိုတိုင်းရင်သားတခုအမိခံပြီးတော့ပေါက်ဖွားလာတဲ့စစ်ဘရင်တွေကိုခင်ဗျားတို့လက်ခံပြီးလို့မရဘူးဆိုတာသိဖို့သိနေဆက်ရနာရှင်ခင်ဗျားတို့မလို့ချင်မဟုတ်ပြောရင်ခင်ဗျားတို့တိုင်းရင်သားခေါင်းစဉ်တက်ပြီးတော့ပေါက်ဖွားလာတဲ့တနတ်ကင်ထားသူတွေကိုခင်ဗျားတို့မလို့အဘူးဆိုတော့ပြောရဖို့လိုတယ်အဲ့ဒါမှမဟုတ်ဘဲနဲ့ဆိုရင်တော့အကုန်လုံးကခင်ဗျားစစ်အာဏာရှင်မလို့ချင်ဘူးလို့ပြောတာအကုန်လုံးတနတ်ကင်ထားတယ်ခင်ဗျားတို့အုပ်ချုပ်တဲ့လူတိုင်းကိုလောကတနတ်ကင်ထားတာကိုခင်ဗျားတို့ကမြင်နေရလိမ့်မယ်တေချာပေါက်အိတ်တိုင်းမြင်ရလိမ့်မယ်အဲ့တော့ခင်ဗျားတို့ကြိုက်တာလို့ကျွန်တော်တော့ရှင်းရှင်းလေးပဲဒီစားအနိုင်ဖွဲ့စည်းဖို့လဲရိုးလေးပဲမေးတာအကဲရွက်ကဲကျွန်တော်ကစစ်တပ်ကြီးထောင်ပြီးတော့ကျွန်တော်ကအေရဝီတန်းတိုင်းလို့ငါအေရဝီတန်းကငါဘယင်မဲကွာငါပဲတိုက်ရှင်းမဲကွာတိုက်ယူမဲကွာငါပဲဘယင်လုံးမဲဆိုအဲ့ဒါကိုလက်ခံလာကျွန်တော်အဲ့လိုမေးရမှဖြစ်လာပြီဆိုကျွန်တော်မွေးဖွားတဲ့နေမျိုးကိုကျွန်တော်စွဲပြူပြီးကျွန်တော်ကင်မဲမှာဖြစ်လေဆိုဘယ်နဲ့လုံးဆိုအကုန်လုံးခင်ဗျားအကုန်လုံးစစ်ပင်းနေပြီးအကုန်လုံးကခေါင်းဆောင်ဖြစ်ချင်လာပါအကုန်လုံးခင်ဗျားဗိုလ်ချုပ်ဝန်ဆောင်ယူရီယူကုန်ပါဘယ်ရမလဲအဲ့ဒါတိုင်းပြည်ပြက်ကုန်ကိုအဲ့ဒါကိုခွင့်မပြုရဘူးဆိုတော့အစိုးရနေခွင့်မပြုရဘူးရှင်ရှင်မအစကလေးကရှင်ပြောရတော့ဟိုပြောရပြီဗျာဟိုကျွန်တော်တို့ကမြစ်ဘွားမှာမစားရင်ဝါးဘွားမှာသွားဆိုရင်သွားရည်ကျုပ်ကုန်မှာပေါ့ခင်ဗျာမြစ်ဘွားမှာတဲ့မစားမိတော့ဘူးဝါးဘွားမှာကိုက်ရမယ်ဆိုတော့မဖြစ်နိုင်တော့ဘူးလေ
เนาะอะคูพยายามว่าเลยว่าหมิ่บบัวมาไม่ซ้ําหมิ่บบัวมาหนึบไปไม่ซ้าไล่มีแต่คาจรอะคูทะยันขึ้นออกมาทิ้งขวาพี่แล้วมีชูรู้เลยไม่อ่ะโหหมิ่จ่อซุบิ๊ดทะยันทิ้งชูจ่อรู้เลยไม่อ่ะบัวนี่ยากกูเนาะไอ้หลุผิดกูเนี่ยเราพวกอ่ะโหตะคาเดียวจ่ายนอกจ่าบ่เฮียเปลี่ยนเส้นหมู่นอกจ่าแล้วตําบลอีဖြစ်ပါလေနိုင်ငံတော်စစ်တําบลอีဖြစ်ပါလေเนี่ยบ่าวมาเปลี่ยนเส้นနိုင်หมู่อ้ายไปมาอ้ายย่อราตุ้ยแต่คาจรเราเลยอ้าไม่อ่ะตรุอ้าไม่อ่ะบ่อะแล้วด่าก็ဒီတာဖုံးကျော်တို့ပြောနေတယ်ပြောချင်တာပြောနေတယ်ကျွန်တော်တို့ကထိုင်ကြည့်ပြီးတော့ပဲအဲ့တိုင်းမစိတ်မချမ်းမသာနဲ့စိတ်မသက်မသာပဲနေနေရတော့ဒီလိုဖြစ်တယ်လူငင်းချမ်းသာဆိုတဲ့စကားလုံးကြီးဟိုလူကြီးတွေရဲ့ဟိုပါခေါ်လို့ဆိုတော့ဟိုကုသိုလ်ပေါ့နော်လူကြီးတွေကတအားကုသိုလ်လိုချင်တဲ့ခါကျလူငင်းချမ်းသာနဲ့ကြီးပြန်လှော့တာကောင်းလားဆိုးလားမသိအကုန်ပြန်လှော့ကောင်းလားဆိုးလားအကုန်ပြန်လှော့လျှောက်လှော့နေဆိုတော့တခါကြရင်လည်းတိုက်ပြီးတွေ့မှာဗျာဟိုပြစ်မှုကျူးလွန်တာကိုကြည့်လိုက်ပါပြစ်မှုကျူးလွန်ကတဲ့လူကတိုက်ပြီးတကယ်အဖြတ်မောက်ကောင်းတွေတကယ်ဆိုးရတဲ့ကောင်းတွေဆိုရင်ထောင်ထဲမှာဒီကောင်းတွေကိုယူဆွေအောင်ထားပြရမှာမိသားစုနဲ့ဆက်တွေကိုဖြတ်ပလိုက်ရမှာလုံးဝယူဆွေအောင်ထားပြရမှာကောင်းတွေဘဝမှာနာတော့အောင်လို့ကိုတီးတန့်ကိုတခါတိုက်ပပိတ်ပြရမှာတချို့လူတွေဆိုရင်တချို့ဥပဒေကြောင့်ကရှိရတယ်ဘာလို့ဆိုတော့ဒါမှ तू ကဥပဒေကိုကြောက်မှာပြီးတော့ထောင်ဆိုတာကြောက်အောင်မှာအခုကျွန်တော်တို့နိုင်ငံမှာထောင်ကကြောက်စရာမဟုတ်ဘူးဗျာကျွန်တော်တို့နိုင်ငံမှာထောင်ကကြောက်စရာမဟုတ်ဖြစ်နေတယ်ထောင်ကမသိဘူးဗျာကျွန်တော်တို့ရဲ့နိုင်ငံရေးရိုးတက်တဲ့နေရာကြာတာထောင်ကနိုင်ငံရေးရိုးတက်တဲ့နေရာလို့ထင်နေတာဗျာကနကိုကကိုခိုးစိုးလူနိုင်ပြီးဓမြတိုက်ခိုးစိုးလူနိုင်ဓမြတိုက်မရင်းကျင်ပြီးတော့ထောင်ထဲဝင်သွားလဲပြန်ထွက်လာတယ်သူကသူ့ရဲ့လောကမှာသူ့နေမှာသူဆရာကြီးတွေကိုတက်စုဖြစ်လာလူတက်ပြီးထောင်ထဲဝင်သွားရင်ပြန်ထွက်လာသူဆရာကြီးဖြစ်လာအာလူပနဲ့ကိုတိုက်ပြီးမှထောင်ထွက်ကွာမင်းသောမလို့ဆိုတော့ဩထောင်ကမသိရင်သူတို့ရုတ်တင်ပြီးတဲ့နေရာကြာဆိုအဲ့ဒါမှားတယ်ပြထောင်ထဲရောက်တာနဲ့အဲ့ဒီကောင်ကိုကြောက်ကိုကြောက်နေရထောင်ဆိုတာဘာမှ ICRC CRIC CRC CRIC လာဘာပြောချင်တာပြောခင်ဗျာထောင်ဆိုတာထောင်နဲ့တူပါမယ်ထောင်ဆိုတာဗန်းပြေခင်အဆိုင်မှာမဟုတ်တာရှင်းရှင်းပြောရထွက်လာနေမြထောင်ထွက်လာနေမြနောက်ငါဘရောမလို့ရဲတော့ဒါမျိုးမလို့တော့လုတ်ကမလို့ရဲနောက်တစ်ခါငါပြန်သွားမှာကြောက်လုံးလို့လုတ်ကမလို့တော့ထိအောင်မထိရဲတော့ဆိုဖြစ်တည်ဖြစ်ရမှာဒါမှပဲသူကထိအောင်မှာပေါ့နော်ဥပဒေကဘာလို့တရားဥပဒေစိုးမိုးရေးဆိုတော့ရေးကြည့်ရဗျာဘာလို့တရားဥပဒေစိုးမိုးရေးမှုမရှိရင်ခင်ဗျားအိမ်ရောကျွန်တော်အိမ်ရောဘယ်သူအိမ်ရောမလုံးကြုံဘယ်သူအိမ်ရောမလုံးကြုံအဲဒါကြောင့်တရားဥပဒေစိုးမိုးအောင်လူစရာဒီတရားဥပဒေမဲ့ဘာကူးမှမလုပ်ရဲအောင်နောက်ဆုံးလူတယောက်ကိုဆဲတော်မဆဲရအောင်ဥပဒေကတင်းကြပ်ထားဖို့လိုရတာလူတယောက်တယောက်ကိုဆဲတော်မဆဲရအောင်အခု Facebook ပေါ်တက်ဆဲ Telegram ဆဲ TikTok ပေါ်ဆဲ YouTube ဆဲဟာနေရာပေါင်းစုံကဆဲနေဗီဒီယိုရိုက်ပြီးဆဲလိုက်လွှင့်ပြီးဆဲဟာဈေးရောက်လဲဆဲခင်ဗျာဒါလိုမျိုးမိုက်ရိုင်းနေတဲ့ဟာတွေအကုန်လုံးကိုဥပဒေချောင်းရတော့ဆဲတော့မဆဲရအောင်ခက်ချင်းချင်းခိုင်မှုလို့ဥပဒေဆိုတာအဲ့ဒါမှလူတွေကကြောက်လာမှာလူတွေဥပဒေကိုကြောက်လာမှာငါမစမလို့နဲ့ငါဒီကောင်တော့ဆဲလိုက်ရင်ငါနေတိုင်းနဲ့ဟိုကောင်တိုင်းလိုက်ငါထောင်ထဲရောက်သွားမယ်မဆဲတော့ဘူးမဆဲတော့ဘဲနဲ့မြစ်တာထိုင်ဖို့ဒီမှာမင်းကြက်မှာပါစီချမ်းသာပါစီဆိုတော့အနေဆုံးတော့ဟိုဟာဖြစ်တာပါဗျာစကလုံးရမကြမ်းတမ်းတော့ဘူးပေါ့နော်အဲ့ဒါလေးတော့အစိုးရအစိုးရရဲ့တရားဥပဒေပေါ့နော်တရားဥပဒေကောင်းဆောက်ချောက်တဲ့အဖွဲ့အစည်းတွေနော်ဟိုရရဒီညီချင်းဥပဒေကောင်းဆောက်ချောက်ကြတဲ့ဥပဒေကိုဆောက်လိုက်နာကျင့်သုံးကြတဲ့အဖွဲ့အစည်းတွေကအဲ့ဒါလေးတော့ခင်ဗျားတို့ဒီကုတွေကြိုတင်ပြင်ဆင်ထားရဖို့တော့တိုက်တွန်းချင်တယ်ဗျနောက်မျိုးဆက်မျိုးဆက်လိုက်မှာမရိုင်းရန်ကားတဲ့လူယုံမှာလူရန်ကားတွေမများပြားလာအောင်လို့ခင်ဗျားတို့ဒီကုတွေဥပဒေကိုပက်ပြတ်သားသားကင်တွယ်ကြဖို့လိုတယ်လို့ပြောချင်တယ်နော်အဲ့တော့ဒီကနေ့ပရမဆုံးသတင်းရတော့ကျွန်တော်တို့ဒီရန်ကုန်ဇိုးနဲ့မန္တလေးဇိုးပေါ့ဗျာဒီဇိုးဆိုတာကကျွန်တော်တို့လူမိုက်လို့ခေါ်တာပေါ့ဗျာတနည်းအားဖြင့်ရန်ကုန်မှာရှိတဲ့လူမိုက်တွေနဲ့မန္လေးမှာရှိတဲ့လူမိုက်တွေရဲ့ကွာခြားချက်လူမိုက်ဆိုတဲ့နေရာမှာလူညွန်ခူးစားတဲ့လူတစုကိုဆိုလိုတာလူညွန်ခူးစားမယ်မိုက်ကြီးခွဲစားမယ်ရမ်းပြမယ်ကြမ်းပြမယ်အဲ့ဒီဘဝနေပြီးတော့လူညွန်ခူးစားပြီးတော့ရက်တီတဲ့အဖွဲကိုပြောတာအဲရန်ကုန်မှာဆိုရင်တော့တွေးနိုင်တဲ့နေရာရောကြီးမြိုင်၅ဆေးကြီးမြိုင်၅ဆေးဗျာဒီ၅ဆေးအဟောင်းတို့၅ဆေးအသက်တို့အဲပြီးရင်ကျွန်တော်တို့ကြီးမြိုင်ဈေးတင်တာကုန်စီဈေးတို့အဲ့အိမ်မှာလည်းတွေးနိုင်တယ်ပြီးတော့ကျွန်တော်ဒဉင်းကုန်းဘူတာဈေးမှာလည်းတွေးနိုင်တယ်ပြီးတော့အခြားသောဈေးတွေမှာလည်းတွေးနိုင်တယ်လိုင်းသာတို့ဘက်မှာဆိုတော့အများကြီးပဲဈိုးတွေဈိုးတွေပေါ့ဗျာအဲ့တော့ဒါကတော့ရန်ကုန်ဈိုးရန်ကုန်ဈိုးကတော့ပုံသဏ္ဍာန်မျိုးစုံနဲ့ရန်ကုန်မှာလှုပ်ရှားတယ်နံပါတ်1သူတို့ကဥမာဆိုရင်ကျွန်တော်တို့ဒီကြီးမြိုင်၅ဈေးအသစ်ဆိုဗျာသူတို့ကအိမ်မှာအပိုင်စားရနေတဲ့ဘောပဲအိမ်မှာရှိတဲ့ဈိုးတွေက၅တိုင်နေထိုင်နေပြီးလာစဉ်ရေးသူတို့ကောက်တယ်နီလိုင်းမျိုးစုံနဲ့သူလှုပ်ရှားတယ်ပြီးရင်သူတို့ဟောပေါ့ဒီအပိုင်စားတွေရှိသေးတာပေါ့အပိုင်စားတွေပြန်ပြီးပူဇော်ပါသားရတယ်ရန်ကုန်ဇိုးတွေအဲ့လိုပဲလက်ပတ်နေရတယ်နောက်တဲ့ဒီကောင်တွေပတ်ဆက်ရှာတာကကျွန်တော်တို့ဒီတရားမွေလုပ်ငန်းတွေထံကနေလည်းသူတို့ပတ်ဆက်ရှာတယ်တရားမွေလုပ်ငန်းဆိုတော့ဗျာအာမာဆက်တို့အမျိုးကြီးပါအများကြီးပါပဲเนาะအဲ့အဲ့အတိုင်းဝိုင်းတွေကပတ်ဆက်နေရတယ်ပြီးတော့တရားမွေလုပ်ငန်းတွေထံကနေသူတို့ပတ်ဆက်ရတယ်အများကြီးပါပဲဇိုးတွေရဲ့ရန်ကုန်ဇိုးတွေရဲ့ပတ်ဆက်ရှာဖွေမှုပေါ့ဗျာအဲ့တော့နောက်တစ်ခုကကျွန်တော်နောက်ထပ်ပို့ဆိုတော့ဗျာဒီဘီကန်တွေလိန်လုံးသမားတွေထံကနေလည်းသူတို့ဒါများစွာကျွန်တော်လူညွန်ခူးစားတဲ့အလုပ်တွေလည်းလုပ်တယ်ဒါတော့ရန်ကုန်ဇိုးရဲ့အလုပ်ပေါ့ဗျာအဲ့တော့ရန်ကုန်ဇိုးနဲ့မန္တလေးဇိုးကတော့ကွာတယ်ဗျအဲ့တော့မန္တလေးဇိုးဆိုရင်မန္တလေးမှာရှိတဲ့အဲဇိုးမန္တလေးမှာလည်းဇိုးတွေရှိတာဟုတ်မန္တလေးဇိုးနဲ့ရန်ကုန်ဇိုးကတကယ်ဒီတိုင်းပြည်အတွက်မှာအရေးကြုံလာတဲ့အခါမှာမန္တလေးမှာရှိတဲ့ဇိုးတွေက
ဇိုးတွေကနိုင်ငံတော်ကာကွယ်ရေးအတွက်စွန့်စွန့်တမန်ပါဝင်တဲ့ဇိုးတွေအများကြီးပဲလူမိုက်တွေအများကြီးပဲအဲ့တော့ရန်ကုန်ဇိုးတော့ဗျာခမရလည်းဒီပလေကဝက်အပေါ်ကအာကျွန်တော်ဒီမြင်းကောင်းဆွတ်ချက်ဖြူတော့ဘဲငန်းဆွတ်ချက်ဖြူတော့ဝှက်ပြီးတော့ဒီမှာလက်ရလက်ရနဲ့အုပ်စုလိုက်ဇိုးတွေရဲ့သဘောကလည်းသူတို့တယောက်တည်းတော့မမိုက်ရဘူးဗျာသူတို့အုပ်စုလိုက်ပဲမိုက်ရတာအုပ်စုလိုက်မိုက်တယ်ဖြဲတယ်ဒါတဝင်းဝင်းပေါ့ဗျာမျိုးသူများတွေမလုပ်တဲ့အလုပ်ကိုလုပ်တာပေါ့အဲ့လိုပေါ့အဲ့တော့ဒီနေ့မှာကျွန်တော်မန္တလေးမှာရှိတဲ့ဇိုးတွေကလည်းမစိုးမုတ်စိုးခဲ့တယ်သူတို့စိုးတယ်လက်ရှိဒီနိုင်ငံရေးအခင်းအကျင်းတွေဖြစ်လာပြီးတဲ့နောက်ပိုင်းမှာမန္တလေးမှာရှိတဲ့ဇိုးတွေကသူတို့တိုင်းပြည်ကာကွယ်အတွက်ငါတို့ဟာငါတို့ဒီမန္တလေးမှာရှိတဲ့လူတို့ငါတို့ပြန်ပြီးတော့ကာကွယ်ရမယ်မန္တလေးမှာရှိတဲ့ဒီရှေ့အောင်မွေနှစ်တွေငါတို့ကာကွယ်ရမယ်မန္တလေးလူတွေကာကွယ်ရမယ်မန္တလေးမြို့ကြီးကာကွယ်ရမယ်ဆိုတဲ့အသီးနဲ့မန္တလေးမှာရှိတဲ့ဇိုးတွေကလူမိုက်တွေကဗျမန္တလေးမှာရှိတဲ့လူမိုက်တွေကပြည်သူစစ်တပ်ဖွဲ့တွေကဝင်ပြီးတော့နိုင်ငံတော်ကာကွယ်ရေးထဲမှာဆွတ်ဆွတ်တမပါနေတဲ့လူတွေမနေဘူးပဲအရန်ကိုချုပ်ဖို့ကောင်းတယ်ဒီနေ့မှာကျွန်တော်တို့ကဇိုးတွေဆိုတဲ့နေရာမှာကျွန်တော်တို့ကအတန်းစားတွေရှိတယ်အဲ့တော့မန္တလေးမှာရှိတဲ့ဇိုးတွေကနှလုံးလားဇိုးတွေပေါ့ဗျနှလုံးလားဇိုးကြီးတွေပေါ့နှလုံးလားဇိုးကြီးတွေမန္တလေးကဇိုးတွေတော်တော်မိုက်တယ်ဗျတော်တော်ကြီးကိုခင်ဗျာပြည့်ပြည့်တသားမိုက်တဲ့လူတွေအဲ့ကရန်ကုန်ကဇိုးတွေရတော့ဗျာခင်ဗျားသိတဲ့အတိုင်းပဲဟိုစက်မှုဆောင်မှာရေကွက်အလုပ်တွေရှိတော့သွားကျူးတယ်ပြီးအဲ့လုပ်ငန်းရှင်တွေကနေပတ်စံတွေပြန်ယူတယ်မကြီးခွဲတာအဲ့နောက်ကလုပ်ငန်းရှင်တွေကနေပြီးတော့ကျူးတွေရှင်းတဲ့ခါမှာသူတို့ပြန်ခေါ်သုံးတယ်ဒီလိုမျိုးနဲ့သူလက်ပတ်တာပေါ့အဲ့တော့ရန်ကုန်မှာလည်းကောင်းတဲ့ဇိုးတွေရှိမှာပေါ့ဗျာရှိမှာပေါ့ဒါပေမဲ့ကျွန်တော်သိတာထင်ရှားတဲ့အနေအထားကမန္တလေးမှာရှိတဲ့ဇိုးတွေကဒီတိုင်းပြည်ကိုတော်တော်ချစ်တယ်ဗျာသူတို့မိုက်ချင်မိုက်မယ်ဆိုရင်ဆိုမယ်ဗျာရန်ကြီးရမယ်ဒါပေမဲ့မန္တလေးမှာရှိတဲ့ဇိုးတွေကတိုင်းပြည်အတွက်ငါတို့ဝင်ကူမရတော့မယ်ဆိုတဲ့အချိန်ငါတို့ဝင်ကူရတော့မယ်ဆိုတဲ့အချိန်မှာသူတို့အသီးနဲ့သူတို့ပြည်သူစစ်တွေဖွဲ့တယ်ပြည်သူစစ်ဖွဲ့ပြီးတော့ဒီတပ်မတော်နဲ့အတူဒါကျွန်တော်ရှေ့တန်းစစ်မြေပြင်မှာတပ်မတော်နဲ့အတူအကြမ်းဖက်တမားတွေတုတ်တင်နေတဲ့ဇိုးတွေအများကြီးပဲအဲမန္လိမာရှိတဲ့ဇိုးတွေကတော်တော်လေးကိုကျွန်တော်တို့ဒါချွတ်ဖို့ကောင်းတယ်ပေါ့ဗျာချွတ်ဖို့ကောင်းတယ်လက်ရှိမန္လိမာရှိတဲ့ဇိုးတွေဆိုလည်းပဲဒီမန်းပါသဆာမန်းပါသဆာတွေပေါ့အများကြီးပဲအများကြီးပဲဒါပေမဲ့အဲ့မန်းအဲ့ဒီရဲ့ဒီမန္လိမာရှိတဲ့ဇိုးတွေကရန်ကုန်ကဇိုးတွေလို့ပလေကတ်တော့မဟုတ်ဘူးရှင်းရှင်းလေးအေးစစ်စစ်ပဲသူတို့လည်းသူတို့ဝင်ဝင်ရလမ်းတွေတော့ရှိခဲ့တာပါဗျာသူတို့ရှိခဲ့တာပါမန္လေးမှာဆိုလည်းပဲကျွန်တော်တို့ဒီတရားမွေလောင်းကစားဝိုင်းတာအများကြီးပါပဲရှိပါတယ်အခြားသောနေရာတွေမှာလည်းရှိပါတယ်သူတို့လည်းဒီကနေပြီးတော့ဝင်ဝင်တွေယူခဲ့ပါတယ်တိုးတော်လည်းပဲသူတို့ဒီတိုင်းပြည်အတွက်ငါတို့ပါဝင်ရတော့မယ်ဆိုတဲ့အချိန်မှာဒီမန္လေးမှာရှိတဲ့ဇိုးတွေကဒါပြည်သူစစ်တွေပြည်သူစစ်ဖွဲ့တဲ့အခါမှာသူတို့ဝင်ပါတယ်ကျဲပါလုံချုံကြီးဖွဲ့တဲ့မှာဝင်ပါတယ်ဝင်ပါပြီးတော့သူတို့တိုင်းပြည်အတွက်တောင်းတနေရနေပြီးတော့သူတို့ပါဝင်နေကြတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေရာမှာဇိုးတွေနဲ့ပတ်သက်ရင်တော့ကျွန်တော်ဒီမန္လိမာရှိတဲ့ဇိုးတွေကိုကျွန်တော်တို့များစွာဂုဏ်ပြုပါတယ်များစွာအသိမှတ်ပြုပါတယ်နောက်တစ်ခါတော့ဒီဘကုမာရှိတဲ့ဇိုးတွေပေါ့ဗျာအဲ့တော့ဘကုမာရှိတဲ့ဒီဇိုးတွေကဗျာခင်ဗျားတည်တိုင်းဇိုးတွေကျင်လဲတာမြို့အစွန်ပြားတွေမှာကျင်လဲတယ်ပြီးတော့ကျွန်တော်တို့ဒီတရားမွေလုပ်ငန်းတွေအေရီးယားတွေဘက်မှာသူတို့ကျင်လဲတယ်ထို့တော်လည်းပဲဒီဘကုမာရှိတဲ့ဇိုးတွေကလည်းဒီတိုင်းပြည်အတွက်ငါတို့ဝင်ပါမရမယ်နိုင်ငံသားတယောက်အနေနဲ့ဝင်ပါမှရတော့မယ်ဆိုတဲ့နေရာမှာပြည်သူစစ်တပ်ဖွဲ့တွေတဲ့ကိုဝင်ပါပြီးတော့ဒီတိုင်းပြည်ကာကွယ်ရေးတော့မှဆွန်းဆွန်းတမန်ပါဝင်နေတယ်လို့လည်းသိရပါတယ်အဲ့တော့ရန်ကုန်မှာတော့ဗျာရန်ကုန်မြို့ကတော့ကျေတော့ဗျာရန်ကုန်မြို့ကတော့ဇိုးတွေကတော့ပူပေါ်တာပါဗျာပူပေါ်တာပါအဲ့တော့ရန်ကုန်မှာရှိတဲ့ဇိုးတွေကလည်းဒီဘက်ဘက်ကိုမျက်နှာမှုပါလေပေါ့ဆိုရင်ဆိုမယ်မိုက်ချင်မိုက်မယ်လူညင်ကူးဆိုင်ကူးဆိုင်ဒါပေမဲ့နိုင်ငံအတွက်လိုအပ်တဲ့အခါမှာလူတိုင်းလူတိုင်းရှုထောက်ဖို့လိုတယ်လူတိုင်းလူတိုင်းရှုထောက်ဖို့လိုတယ်လူတွေကလည်းဒီဇိုးတွေဆိုရင်လူတွေကခင်ဗျားကလည်းဟိုလက်အောင်မကြည့်ချင်တာဗျာအစင်မဟိုဟောဒီကိုအန်ရပြမှာကြောက်လို့တာပေါင်းသိနေရတော့ဗျာဘယ်သူမှတော့ဒီလူမိုက်တွေနဲ့စကားတော့မပြောချင်ဘူးတော့မပြောချင်အဲ့တော့လူမိုက်တွေနေနေလဲငါတို့ကနှလုံးလာတယ်ငါတို့ကမိုက်ချင်ပိုင်းမယ်ရန်ကြီးကဒါပေမဲ့ငါတို့နှလုံးလာတယ်ဆိုတော့အရာကိုပုံဖော်နိုင်မလို့လို့တယ်ဗျာအဲ့တော့ရန်ကုန်မှာရှိတဲ့ဇိုးတွေနေနေလဲသူတို့ဒီတိုင်းပဲလူညူခူးစားနေပဲကြားပါလားအဲ့တော့လူမိုက်ဆိုတဲ့အလုပ်ကတော့သူတို့ဒီကောင်းတဲ့ဘက်ကကြည့်နော်နှလုံးလိုက်ရင်တော့ကောင်းတော့ဗျာနှလုံးမလိုက်ရင်တော့ဘယ်ကောင်းမလဲဗျာခင်ဗျာကြည့်တဲ့အတိုင်းလူတွေတန်းကားနေပြီးတော့တရားမွေဟိုမှာဆိုကြည့်မိလိုက်မှရှိရင်၅ဈေးအဲ၅ဈေးမှရှိရင်၅ဈေးတိုင်းနေခင်ဗျားတို့နေတဲ့တလောက်5000ပေး6000ပေး8000ပေးတသိန်းပေး3သိန်းပေးပေါ့ဟာလားခင်ဗျားတို့ဒိုင်လုံးကျုံနေကျွန်တော်တာဝန်ယူတယ်သူတို့မရှိတဲ့ဒီဒိုင်ကဘာမှမဖြစ်ဘူးလေဘယ်ဟာသူကတာဝန်ယူတာလဲဝယ်ကျွန်တော်မေးချင်တာအဲ့တော့မန်လေးမဆိုခင်ဗျာအဲ့မှာကြည့်မိနေကန်တာလိုက်မှတဘောကြီးပဲသူ့အပိုင်းနဲ့သူပြီးတော့ကျွန်တော်အင်းစိန်အများကြီးပါရန်ကုန်မှာတော်တော်ပေါ်ပါတယ်ဒါကြောင့်ကျွန်တော်ဒီလူမိုက်တဲ့အနေနဲ့လဲကျွန်တော်တို့ငါကလူပဝင်ကြုံငါကဆောက်ရှောက်တဲ့သူလားငါကဖြက်စီးတဲ့သူလားငါကလူညုံခူးစားတဲ့သူလားပြန်ပြီးတော့စဉ်းစားဖို့လို့တကယ်တော့ရှက်စရာကြီးပါခင်ဗျားတို့ဒီလူညုံခူးစားတဲ့လောကတကယ်ကိုကျွန်တော်ရှက်စရာကောင်းတယ်ဗျာလူတွေအစင်ပြေလားမသိမပြေလားမသိပေးချင်လားမသိမပေးချင်လားမသိမိုက်ပြရမ်းပြကြမ်းပြကြောင်လို့ပြတော့ဗျာအဲ့တော့သူတို့မှလည်းဒီဇိုးတွေရောဗျာသူတို့ဒီလိုနှစ်ပဲပတ်ဆက်ချရတယ်သူပတ်ဆက်ရတော့လည်းပဲသူတို့ကလည်းပြန်ပြီးတနာစရာကောင်းတယ်အဲ့ဒါပါလဲဆိုသူတို့ကြောက်တဲ့လူတွေရှိတဲ့အခါကျတော့သူအဲ့ဒီကိုလည်းသူက
ြန်ဆက်သားတဲ့အနေအထားလည်းရှိတယ်။เนาะဒါကြောင့်ကျွန်တော်တို့ဒါတော့ရန်ကုန်ဇိုးပါဗျာ။အဲ့တော့ဒီနေ့မှာကျွန်တော်ဒီရန်ကုန်ဇိုးနဲ့မန္တလေးဇိုးရဲ့အချင်းတွေပါ။အဲ့တော့မန္တလေးမှာလည်းကျွန်တော်လူဇိုးလူမိုက်တွေရှိပါတယ်။လူငယ်လူရွယ်တွေရှိပါတယ်။လူဇိုးလူမိုက်လူငယ်လူရွယ်တွေတို့အလွှာတိုင်းအလွှာတိုင်းရှိပါတယ်။ဒီမန္တလေးမှာရှိတဲ့ဇိုးတွေကတော့မန္တလေးမြို့မှာရှိတဲ့ဒါမန္တလေးမြို့ဆိုတာကျွန်တော်တို့ရဲ့အသံနှလုံးဖြစ်တယ်။ကျွန်တော်တို့ရဲ့ဒါရှင်အောင်ရှင်ချင်းမှုစုံကြီးတရှိတဲ့ဒါအေရီယာလည်းဖြစ်တာပေါ့အဲ့တော့ဒီမန်လေးမြို့ကြီးမပြည့်စည်ဖို့မန်လေးမြို့ကြီးတဲ့ကိုအချမ်းပသမားတွေဝင်ရောက်မပြည့်စည်နိုင်ဖို့အတွက်မန်လေးမှာရှိတဲ့ဒါလူမိုက်တွေပေါ့ဗျာလူမိုက်တွေကသူတို့တိုင်းပြည်ကာကွယ်ရေးအတွက်ပြည်သူစစ်သင်္ဘောတွေတက်တယ်တက်ပြီးတော့တိုင်းပြည်ကာကွယ်ရေးအတွက်ကျွန်တော်တို့ရှေ့တန်းမှာစစ်မျက်နှာပြင်မှာဒီတပ်မတော်မြန်မာနိုင်ငံရဲ့တပ်ဖွဲ့ပြည်သူစစ်နဲ့အတူတိုင်းပြည်ကိုကျွန်တော်တို့ဒီတာဝန်ထမ်းဆောင်နေရှိပါတယ်ကျွန်တော်အနေနဲ့ဒီလိုလူမိုက်တွေကျွန်တော်တို့များစွာဂုဏ်ပြုပါတယ်ဒါကနှလုံးလားလူမိုက်တွေဖြစ်ပါတယ်အဲ့တော့ချစ်စရာကောင်းတယ်ဗျာနော်တကယ်ဒါကသူတို့မိုက်ရှင်းပိုင်းမယ်ကြမ်းညင်ကြမ်းမယ်ရမ်းညင်ရမ်းခဲ့မယ်တိုးတော်လည်းပဲသူတို့တိုင်းပြည်အတွက်အရေးကြုံလာတဲ့အခါမှာသူတို့တတ်နိုင်တဲ့အားကနေပြီးတော့သူတို့ဝင်ပါတာတကယ်ကိုကျွန်တော်တို့ဂုဏ်ယူပါတယ်ဒါကြောင့်ကျွန်တော်မန်းပြည်သူ့စစ်အဖွဲ့ကြီးတိုင်းပြည်အတွက်တာဝန်ကြီးပါတယ်မန္တလေးမြို့ကြီးအတွက်တာဝန်ကြီးပါတယ်အဲ့တော့သူတို့စိုးခဲ့မိုက်ခဲ့တဲ့အရာကိုသူတို့အသက်တွေနဲ့ထပ်ပြီးတော့ပြန်ပြီးတော့ပြည်သူလူထုကိုပြန်ပြီးအကာအကွယ်ပေးနေတဲ့အတွက်လည်းများစွာဂုဏ်ယူဝမ်းမြောက်လျက်ရှိပါတယ်ဒါကကျွန်တော်မန်းလေးမှာရှိတဲ့ဒါပြည်သူတွေကလည်းကျွန်တော်တို့ဖုန်းတွေဖုန်းတွေဆက်ပါတယ်ဖုန်းတွေဆက်ပါတယ်ဒီကတော့သူတို့လူမိုက်တွေပေါ့ဗျာလူမိုက်တွေကိုကျိုးစိုးခင်ဗျားရတယ်ကြည့်လိုက်ခင်ဗျားတို့ကဒီခင်ဗျားတို့အစိတ်ထဲမှာခင်ဗျားလူမိုက်တွေကိုခင်ဗျားတို့ဘလို့မြင်လဲတော့ကျွန်တော်မသိဘူးလေထို့တော်လည်းပဲကျွန်တော်တို့မန်းလေးမှာရှိတဲ့လူမိုက်တွေကတော့ကျွန်တော်တို့အယမ်းချစ်ဖို့ကောင်းတယ်ဗျာမန်းလေးမှာရှိတဲ့လူမိုက်တွေကိုကျွန်တော်အယမ်းချစ်တယ်မန္တလေးမှာရှိတဲ့မျိုးကန်ကြီးတွေပြောတာနော်မျိုးကန်ကြီးတွေပြောတာတကယ်တိုင်းပြည်အတွက်အရေးကြုံလာတဲ့အခါမှာသူတို့ပြည်သူစစ်တွေဖွဲ့တယ်ဖွဲ့ပြီးတော့ကျွန်တော်လက်ရှိသူတို့ဒီရှေ့တန်းစစ်မျက်နှာပြင်မှာတနက်ကင်ပြီးတော့တိုက်ပွဲဝင်နေတဲ့သူတွေအများကြီးပါပဲနော်ဒါကြောင့်ကျွန်တော်မန်းလေးမှာရှိတဲ့ဒီဇိုးကြီးတို့ပေါ့ဗျာခင်ဗျားတို့ချစ်တဲ့လူတွေအများကြီးရှိပါတယ်အဲ့တော့ခင်ဗျားတို့ရဲ့လောရက်ကလည်းတိုင်းပြည်အတွက်အများစွာကောင်းမွန်တဲ့လောရက်တွေဖြစ်ပါတယ်ဗျာ